နေတို့ဘူးတို့အိတ်ခိုင်းတာမေဘူးစော့တုတ်လက်လေးမကြံအဲ့မင်းခေါင်းရင်တက်လိုက်မင်းခေါင်းရင်တက်လိုက်အဲ့ခေါင်းရင်တက်အဲ့ကောင်လက်လေးမကြံအဲ့လာမေးတာကြည့်ကြအောင်မထားမင်းတို့ပေးကြည့်လိုက်အဲ့တိုင်းနေပဲဆိုတော့အိတ်နေတာတွေ့လားအဲ့တိုင်းနေတွေ့လားလဲကြံပြန်လဲကြံအော်တွေ့လားပြန်ထောင်ကြံအော်အိတ်ပြောနော်အဲ့တိုင်းနေမထူကြံအဲ့တိုင်းနေထူလိုက်နေမထူကြံဘောထူလိုက်ဒီဘောထူလိုက်မဟုတ်ဒီအောက်ဆွဲထူလိုက်ကြအဲ့တိုင်းနေပဲကြံထူလေအောက်ကလှမ်းမတယ်ကွာကြအဲ့တိုင်းနေဟိုပြုတ်ကြပါဦးမင်းတခြားထူလေအဲ့တိုင်းနေကြအောက်ထက်ချကြဟဲ့အဲ့တိုင်းနေကြဟဲ့အိမ်နော်အဲ့တိုင်းရှေ့တွန်းကြအဲ့ဒါသွားတာလို့အိမ်နေနဲ့အိမ်နေကြအဲ့တိုင်းနေထားတာလားနော်ဟိုမလာရန်နိုင်လို့ကြလက်လေးထုတ်ကြဟုတ်တယ်အကျလက်ခဏပြန်ချပေးကြည့်လိုက်အိမ်နေတာနော်အကုန်လိုက်လို့ရတယ်မင်းပြန်ထူပြေးကြလက်ထူပြေးကြခုနလိုမေးခုနလိုကြခုနလိုဒီတို့အကျမတက်ထူပေးကြတကယ်အိပ်ပျော်နေတာဟာကြတကယ်အိပ်ပျော်နေတာကြတကယ်အိပ်ပျော်နေတာကြအဲ့တိုင်းနေရနော်အိပ်တယ်နော်ပြန်လဲပြီအခုနတိုင်းပြန်လဲပြီတဲ့ကြအိပ်ပျော်ပါကြတကယ်ဒီကောင်ပြန်လဲကြလက်လေးမြောက်ပေးကြမြောက်တဲ့အတိုင်းမတွေ့လားအိပ်ပျော်တွေ့လားခြေတော်တစ်ချက်ထောင်ကြည့်တစ်ဖက်ပဲမရအောင်နှစ်ဖက်မရအောင်တစ်ဖက်ပဲအဲ့ကောင်ညာတို့ဒီကောင်တကယ်အိပ်ပျော်ကြခြေတော်လေးပဲထောင်တာကြတို့ငယ်တော့ဟိုဖားလေးတွေရိုက်ထားတဲ့အတိုင်းကြမယ်အေးပါစေပြန်ချပြီးတော့